ားနိုင်ငံရှိဘက်ပန်းရောက်ကကန်ဆောင်ထားတဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေကိုဘယ်သူဘဝတသက်ခံလက်မှတ်စီရိုင်းစာအုပ်ထုတ်ပေးနေတာဟာကွဲကြတဲ့အတွက်သာဖြစ်နေတယ်လို့ထိုင်းချေဆိုင်အလုပ်သမားရေးဆောင်ရွက်နေသူတွေကစီရင်နိုင်တဲ့တင်ဌာနကိုပြောပါတယ်။စီရိုင်းစာအုပ်ကိုဇန်နဝါရီ18ရက်နေ့ကနေစတင်ကထုတ်ပေးနေတာဖြစ်ကြောင်းဖေဖော်ဝါရီ13ရက်နေ့မှာနောက်ဆုံးထပြုတ်လုပ်ရမယ်လို့သတ်မှတ်ထားပေမဲ့လေထိုင်းဆိုရကနောက်ဆုံးထပြုတ်လုပ်ရမယ်ရက်ကိုမေလ15ရက်အထိတက်တန်းတိုးချောင်းကြေညာထားပါတယ်။ဘပန်းရောက်ကမရှိတဲ့မြန်မာရွှေ့ပြောင်းအလုပ်သမားတွေအနေနဲ့စီရိုင်းစာအုပ်ပြုတ်လုပ်လို့မရကြောင်းဒါအပြင်ဘပန်းရောက်ကအထောက်ထားတစ်ခုတည်းရှိုံနဲ့လေစီရိုင်းစာအုပ်ကိုလုပ်လို့မရကြောင်းလုံဆောင်ရတဲ့လုပ်ငန်းစဉ်တွေဟာရှုပ်ထွေးတာကြောင့်ကိုရံပြုလုပ်ဖို့မှမလွယ်ကူတဲ့ဖြစ်ပွဲစားတဲ့အတွက်လုပ်ငန်းခွင်ဖြစ်နေတယ်လို့ FDD မှာအလုံသမားတာဝန်ခံဦးမင်းဦးကစီရင်နိုင်တဲ့တင်ဌာနကိုပြောပါတယ်။ကိုမကကိုရံသွားလို့မဆိုအလုံစင်ကကိုရံလက်လုပ်ပေးရင်တော့မှပဲအဲ့ဒါဖြစ်သေးဖြစ်တယ်။ဥပမာပဲစားရလို့လည်းဘာလို့လဲဆိုသူတို့ဘက်ကနေတောင်းဆိုရလုပ်တယ်ဆိုဟိုအလုံစင်ကတိုက်ပြီးတော့နှစ်ခါတော့ကသူလိုက်မလုပ်နိုင်အောင်အချိန်မပေးနိုင်ဘူး။အဲ့ခါကျတော့သူကပွဲစားနေပဲလို့ဆိုပြောကုန်တော့အဲ့ပွဲသားနဲ့လုံးပါလေအစီအပြေပွဲသားကြတော့တို့ကမပြေးတော့ဘူးဗျာတို့မှချိန်သက်ရှိပြီသားဟိုဘလောက်ဆိုဘလောက်ပါဆန့်နေပေါ့ဗျာအဲ့လိုမျိုးတွေရှိထားပြီသားဆိုတော့အစီအပြေတယ်ပွဲသားနဲ့အခုတော့မှဘိုင်းအောင်ဘက်ရှိုံတစ်ခုနဲ့လုံးလို့မရဘူးနောက်ပိုင်းမှာတို့က electronic ဟိုပါဗျာစနစ်နဲ့တို့လုံးတာပေါ့နော်အဲ့ဟိုတို့ခေါ်တာတော့ e weapon လို့ခေါ်တယ်အဲ့ဒါကဘာရွက်အဖြူမှာဘားတုံးနေပြီးကြွာကုန်နေပေါ့နော်အဲ့ဟို e weapon အဲ့ဒီခါနဲ့မှနာစီအရင်တော့ဆောက်လို့ရတယ်ဒီပိုင်းအောင်ပတ်ရပြီးရနေတော့တော့ဆောက်လို့မရသေးဘူးဒီဝက်ပါမစ်မှာမှတော့ဟိုနောက်တစ်မျိုးရှိသေးတယ်နောက်မျိုးဆိုတာဒီလိုကအပြိုင်အောင်စားအောင်လေဝက်ပါမစ်အပြိုင်အောင်စားအောင်အဲ့ဒီစားအောင်ရှိတဲ့လူဆိုလို့ရှင်လည်းရတယ်ဆိုတော့ဒါနောက်ဆုံးအတုပ်စုတွေကကျတော့အဲ့ဒီအပြိုင်အောင်စားအောင်ကမဖြစ်သေးဘူးအစောကကျတော့ဒီ clip တွေပဲရှိတာဟုတ်အဲ့ခါကျတော့ခုနကပြောတဲ့ဒီဒီဝက်ပါမစ်ဆိုတဲ့ဒီထောက်ထားစားရွက်ပေါ့ဗျာအဲ့ဒါနဲ့လုပ်ကြတာပေါ့အဲ့ဒါနဲ့ဆိုရင်အာဆေးဝါးနဲ့မှငွေတွန်းလို့ရတယ်။ပိုင်းမဘတစ်ခုတည်းရှိအောင်လည်းတွန်းလို့မရအောင်။အဲ့လိုခါရီရှုပ်လေးအထောက်ထားတွေတင်းကြတွေများတယ်။အလုပ်သမားတွေကဘလို့မှနားမလည်နိုင်ဘူး။တရားမဝင်အထောက်ထားမဲ့ရှေ့ပြောင်းအလုပ်သမားတွေကိုထိုင်းဆူရကအလုပ်လုပ်ခွင့်လက်မှတ်ဗတ်ပန်းရောင်ကတ်ကိုပြီးခဲ့တဲ့2022ခုနှစ်ဩဂတ်လမှာထုတ်ပေးခဲ့ပြီးအဲ့ဒီအထင်မှာမြန်မာနိုင်ငံသား6သိန်းခန့်ရရှိခဲ့ကြောင်းလည်းသိရပါဗျ။ CIS အုပ်ဟာထိုင်းနိုင်ငံကိုတရားမဝင်ရောက်ရှိနေကြတဲ့မြန်မာရှေ့ပြောင်းအလုပ်သမားတွေအတွက်ဖြစ်ပြီးထိုင်းနဲ့မြန်မာနိုင်ငံအတွင်းမှာသာတရားဝင်ကြောင်းအဲ့ဒီစာအုပ်မရှိပဲဘပန်းရောင်ကတ်နဲ့ဝက်ပါမစ်တို့ရှိပါကထိုင်းနိုင်ငံအတွင်းဒီအဝင်နေထိုင်အလုပ်လုပ်ကင်ခွင့်ရှိပေမဲ့လည်းနေမြေကျော်သွားလာလို့မရကြောင်းသိရပါတယ်။ဒါပေမဲ့လည်းစီရင်စာအုပ်ရှိပါကမြန်မာရှေ့ပြောင်းအလုပ်သမားတွေအနေနဲ့ထိုင်းနိုင်ငံအတွင်းစိတ်ကြိုက်သွားလာနိုင်ပြီးမြန်မာနိုင်ငံကလည်းဒီအဝင်လမ်းကြောင်းကနေပြန်ခွင့်ရှိကြောင်းလည်းသိရပါတယ်။အဲ့ဒီစာအုပ်ထုတ်ပေးတာဟာထိုင်းအစိုးရနဲ့မြန်မာအစိုးရတို့နိုင်ငံအကျိုးအမြတ်အတွက်မြန်မာရှေ့ပြောင်းအလုပ်သမားတွေထံကနေအခကျင်းငွေကောက်ယူနေတာဖြစ်တယ်လို့မြန်မာရွှေပြောင်းအလုပ်သမားအရေးကူညီဆောင်ရွက်ပေးနေသူကိုသားကြီးကစီအန်အိုင်သတင်းဌာနကိုပြောပါရယ်။ CI လုပ်ရင်လည်းထိုင်းအစိုးရကသူကလည်းအကျိုးရှိတယ်။မြန်မာအလုပ်သမားဝန်ကြီးဌာနကလည်းအကျိုးရှိတယ်ဆိုတော့ DCI ကိုလုပ်ဖို့သူတို့ဖိအားပေးတာပေါ့။တကယ်တမ်းကျတော့ဟိုပါပေါ့ဟို196ရာခိုင်နှုန်းလောက်က CI ကိုဘယ်သူမှလက်မခံနိုင်ကြဘူး။မဖြစ်မနေလို့သာလုပ်ရတာလေ။အဲ့တော့ပပန်းရောက်ကတခုတည်းနဲ့နေလို့ရတဲ့အခွင့်အရေးကိုထိုင်းကလုပ်ပေးရမှာ။ဒါပေမဲ့အားလုံးကတော့မြန်မာအလုပ်သမားတွေရဲ့အပေါ်မှာဟိုအကျိုးအမြတ်ကိုရောက်ကိုပြီးတော့မှဟိုအမိတ်ဩဇာအာဏာတုံးကြတာပဲဗျာအခက်ခဲကငွေကြေးကုန်ကြမှုတွေများလာရဲ့တက်တန်းတစ်ခုအာမကုန်နေပဲနဲ့နောက်တစ်ခုတက်တန်းနောက်တစ်ခုလောက်ရတာပေါ့အရင်တော့က310တက်မှတ်တယ် 7-11 မှာငွေတွင်းတာပေါ့ဒါကိုထိုင်းလူသမားဝန်ကြီးဌာနနဲ့မြန်မာလူသမားဝန်ကြီးဌာနနဲ့နောက်ဒီ CIS ခန်းကိုတင်လာယူတဲ့ agency နဲ့သူတို့ခွဲလန်းကြယူကြတာပေါ့အဲ့နောက်ပိုင်းမှာ910ဖြစ်လာတယ်အခုတော့ဒီ2023မှာအဲ711ကို1,010တွင်းရမှာပေါ့ဘတ်ငွေ1,010ဆိုလဲမြန်မာငွေ3,000နီးပါးလေကြာဆိုတော့အဲ့လိုတွင်းရမယ်ဒါပေမဲ့ဒီရောက်နေပဲပြီးတော့လာဆိုတော့မဟုတ်ဘူးလူတယောက်ကိုဘတ် 9,000 နဲ့ 8,000 ကုန်နေဗျာဒီ CI လောက်တာပွဲစားရည်နဲ့ CI စာအုပ်ပြုလုပ်တာတက်တန်းတူတာတွေကိုလှုပ်ဆောင်ရမှာမြန်မာရွှေပြောင်းအလုပ်သမားတအူးကိုဘတ်ငွေတောင်းကနန်းအထိပေးရကြောင်းနဲ့ပွဲစားရည်နဲ့ CI စာအုပ်ပြုလုပ်ဖို့စီရင်ပေးသွင်းရမှာလဲစာရွက်အတုတွေရှိကြောင်းလည်းသိရပါတယ် CI စာအုပ်တအူးရဲ့တက်တန်းဟာ၄နှစ်ရှိပြီးစမုတ်စခုံစမုတ်ပရဂန်ချင်းမိုင်ချွန်ပူရီရန်တော်အစရှိတဲ့ခရိုင်တွေမှာစခန်းတွေဖွင့်လှစ်ပြီးတော့ပြုလုပ်ပေးနေတာဖြစ်ပြီးမြန်မာရွှေပြောင်းအလုပ်သမားတွေကိုယ်တိုင်ပြုလုပ်လို့ရနိုင်တဲ့ရွေးကူတဲ့လုပ်ငန်းစဉ်တွေကိုပြောင်းလဲလှုပ်ဆောင်ဖို့ထိုင်းအခြေဆိုင်အလုပ်သမားအရေးဆောင်ရွက်နေသူတွေကအကြံပြုပါတယ်